တွေ့မြင်ရတဲ့ cream ကတော့ကိုရီးယားနိုင်ငံမှာအံ့အားသင့်ပွဲ cream ပဲဖြစ်ပါတယ်ရှင်။ပါဝင်ပစ္စည်းကတော့၅မျိုးရှိပါတယ်ရှင်။ပါဝင်ပစ္စည်း၅မျိုးကတော့နမတင်း eye cream နဲ့ moisturizer 3 serum 4makeup base နံပါတ်5 BBCC cream တို့ပဲဖြစ်ပါတယ်ရှင်ဒီ cream ဆိုလို့ရှိရင်မျက်နှာကိုလန်းဆန်းစေပြီးတော့အမရွတ်နဲ့အဆက်အပြောက်တွေကိုလည်းပျောက်ကင်းစေပါတယ်ရှင်ထပ်ပြီးတော့ရှိပါသေးတယ်ရှင်ဒီ cream ဆိုလို့ရှိရင်အမဲစက်နဲ့ဝတ်ချံအနေဖြစ်စေတဲ့အမရွတ်တွေကိုလုံးဝပျောက်ကင်းစေတဲ့အပြင်မှာမိမိရဲ့အသက်ကိုလည်းနှုတ်ပြိုစေပြီးတော့အမြဲတမ်းလန်းဆန်းမှုကိုပင်းစွမ်းစေနိုင်တဲ့အစွမ်းသတ္တိရှိပါတယ်ရှင်အဓိကအကြောင်းအရာကိုပြောရမယ်ဆိုရင်ဒီ TC ရဲ့ cream မှာတော့ကိုရီးယားနိုင်ငံမှာရှိတဲ့ထောက်ခံချက်လက်မှတ်ကိုရရှိထားတာပဲဖြစ်ပါတယ်ရှင်။ဒါကြောင့်မို့လို့အာရှမှာဆိုရင်ရောင်ဝအကောင်းဆုံးနံပါတ်1ဖြစ်ပါတယ်ရှင်။လူကြီးမင်းတို့အားလုံးလုံးဝစိတ်ချသုံးဆွဲပါ။ဒီ cream ကိုသုံးပြီးတော့အလှပြင်လိုက်မယ်ဆိုရင်တော့တကယ်ကိုချုံမလှပသွားမှာပါပဲရှင်။ဒီ cream ဟာဆိုလို့ရှိရင်တော့တင်မျက်နှာပေါ်မှာရှိနေတဲ့အားနည်းချက်တွေအကုန်လုံးကိုလုံးဝဖယ်ရှားပေးမှာပဲဖြစ်ပါတယ်ရှင်။ကျမတို့အားမခံပါတယ်ရှင်။လူကြီးမင်းတို့အားလုံးမိတ်ကမလင်းခင်မှာဒီ cream ကို base အနေနဲ့လိမ့်မို့လို့အတွက်ကျမတို့ကတိုက်တွန်းချင်ပါတယ်ရှင်။ဘာလို့လဲဆိုရင်ဒီ cream ကိုလိမ့်မိတာနဲ့လူချင်းမင်းတို့ရဲ့မျက်နှာဟာတကယ့်ကိုပဲချောမောလှပသွားစီမှာဖြစ်လို့ပါပဲရှင်ဒီ cream ကိုလိမ့်မိသွားတာနဲ့လူချင်းမင်းတို့ရဲ့မျက်နှာဆိုရင်အံ့အားသင့်ပွဲတောက်ပပြီးတော့အော်ရာရှိစီမှာပါအကယ်၍လူချင်းမင်းတို့ကအလှပြင်တဲ့အခါမှာအားနည်းချက်ရှိလို့ cream ကိုလိုက်ရှာနေမယ်ဆိုလို့ရှိရင်တော့ဒီ TCF cream ကိုသာရွေးချယ်လိုက်ပါရှင်လူချင်းမင်းတို့အားလုံးကိုစိတ်မပြတ်စေဖို့အတွက်လုံးဝအားမကန်ပါတယ်ရှင်ဒီ cream ရဆိုလို့ရှိရင်တော့ကိုရီးယားနိုင်ငံရဲ့ထောက်ခံချက်လက်မှတ်ကိုရရှိထားပြီးတော့အာရှမှာနံပါတ်1အကောင်းဆုံး TCF cream ဖြစ်ပါတယ်ရှင်မျက်နှာနဲ့ပတ်သက်ပြီးအားနည်းချက်ရှိနေတဲ့သူတွေအတွက်ကတော့အခုကအခွင့်ကောင်းဖြစ်တဲ့အတွက်ကြောင့်မလို့အမြန်သာဖုန်းဆက်လိုက်ပါပုံမှန်ဈေးနှုန်းကတော့2,200-4,200ဖြစ်ပါတယ်။ကြော်ညာစင်တွင်မှာလူကြီးမင်းတို့ဖုန်းခေါ်ခဲ့မယ်ဆိုရင် 8,900 နဲ့ရမှာဖြစ်ပါတယ်။ကြော်ညာစင်5မိနစ်တွင်မှာဖုန်းဆက်ပြီးတော့ဝယ်လိုက်မယ်ဆိုရင်တော့တစ်ခုဝယ်ရင်တစ်ခုလက်ဆောင်ပေးမှာဖြစ်ပါတယ်။ပထမဆုံးဖုန်းခေါ်တဲ့သူအယောက်59ဦးကိုတော့ဒီလက်စွပ်တကွင်းစီလက်ဆောင်ဖြင့်ပေးအပ်သွားမှာဖြစ်ပါတယ်ရှင်အမြန်သာဖုန်းဆက်လိုက်ပါရှင်ဆက်သွယ်ရမယ့်ဖုန်းနံပါတ်တွေကတော့3900000999 3900000999ကိုအမြန်သာဖုန်းဆက်လိုက်ပါရှင်